ဟုတ်ပါတယ်ဆက်လက်ပြီးတင်ဆက်ပေးမှာကတော့ပါပူအာနယူဂီနီနိုင်ငံကအကြောင်းသားတွေရဲ့ဆန္ဒပြမှုမှာအကြမ်းဖက်ဖြိုခွင်းခံခဲ့ရတယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်အဂတိလိုက်စားမှုတွေလှုပ်ထားတယ်ဆိုတော့ဆွဆွဲချက်တွေရှိနေလို့ဝန်ကြီးချုပ်နှုတ်ထွက်ပြီးတောင်းဆိုခဲ့တဲ့ပါပူအာနယူဂီနီအကြောင်းသားတွေကိုရဲတပ်ဖွဲ့တွေကနေတနက်ပစ်ခတ်တာပြီးတနက်ပစ်ခတ်ပြီးနောက်မှာတော့လူစုခွဲတာတွေအပါအဝင်အကြမ်းဖက်ဖြိုခွင်းမှုတွေပါပြုလုပ်ခဲ့တာဖြစ်ပါတယ်ဝင်ကနေတနက်နဲ့ပြစ်ခတ်တာတွေအပါအဝင်အကြမ်းဖက်မှုတွေပါပြုလုပ်ခဲ့တဲ့အတွက်ဆန္ဒပြသူ၄ဦးသေဆုံးခဲ့ပြီးတော့လူ20ကျော်ကလည်းဒဏ်ရာရရှိခဲ့တယ်လို့သတင်းတွေမှာဖော်ပြထားပါတယ်ဒါတကယ်ကိုပဲစိတ်မကောင်းစရာเนาะဒီမှာဆိုရင်ဆန္ဒပြရသူ၄ဦးထိတောင်မှပဲဒါသေဆုံးသွားခဲ့တယ်ပေါ့နော်ဒီဖြစ်မှုอ่ะဆိုရင်ဒီမြို့တော်မှာရှိတဲ့လွှတ်တော်စီကိုဆန္ဒပြចောင်းသားတွေကစတင်ချီတက်ချိန်မှာရဲတပ်ဖွဲ့ကနေအကြမ်းဖက်ဖြိုခွင်းခဲ့တာလည်းပဲဖြစ်ပါတယ်ဝန်ကြီးချုပ်ဖြစ်တဲ့ဒီပီတာအိုနီကတော့ဒီလွဲမားဆိုတာပေါ့နော်စီမံခန့်ခွဲတာနဲ့နိုင်ငံတကာနဲ့ပြုလုပ်တဲ့စာချုပ်တွေမှာအဂရိလိုက်စားတာတွေလုပ်နေတယ်ဆိုတော့ဆွဆွဲချက်တွေရှိနေတဲ့အတွက်ဝန်ကြီးချုပ်နှုတ်ထွက်ပေးရေးကိုចောင်းသားတွေကဆန္ဒပြနေတာတော့ဒါသတင်းပတ်နဲ့ချီပြီးတော့ပေါ့နော်ကြာနေပြီလည်းပဲဖြစ်ပါတယ်ဝန်ကြီးချုပ်ထားတာကိုညှင်းဆိုထားတယ်လို့ယာရုကနေပြီးတော့နှုတ်ထွက်ပေးဖို့အတွက်ကိုလည်းပဲညှင်းဆိုထားတယ်ဆိုပြီးတော့သိရပါတယ်ဟုတ်ပါတယ်ဒီပါပူအာနယူဂီနီနိုင်ငံဆိုရင်ဩစတြေးလျနိုင်ငံရဲ့အမြောက်ပိုင်းမှာရှိနေတာဖြစ်ပြီးတော့တွင်းထွက်တင်ရစာသကျွဲဝတဲ့နိုင်ငံဖြစ်ပေမဲ့လည်းအကြမ်းဖက်မှုတွေဆေးရနွမ်းပါမှုတွေဒါတွေနဲ့အရင်ဆိုင်နေရတဲ့နိုင်ငံတစ်နိုင်ငံလည်းဖြစ်ပါတယ်ဒီမှာဆိုဒီလိုမတည်ငြိမ်မှုတွေစက်တိုက်ဖြစ်ပွားနိုင်နေတာတွေကတခြားမျိုးတွေကိုပါဆက်ပြီးတော့ကူးဆက်ပြန့်နှံ့သွားနိုင်တယ်ဆိုပြီးတော့လည်းဩစတြေးလျနိုင်ငံဘက်ကနေတတိပေးမှုတွေလည်းရှိပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ဒီရဲတွေရဲပေါ့နော်ပြစ်ခတ်မှုတွေကြောင့်လူတွေပြေးလွှားနေချိန်မှာပဲလမ်းတွေပေါ်မှာအထီးကယုံနဲ့လူရဲမှုတွေဖြစ်နေပြီးတော့အများပြည်သူတည်ယူပို့ဆောင်ရေးအပါအဝင်စီးပွားရေးလုပ်ငန်းအများအပြားကိုရပ်တန့်ထားရတယ်ဆိုပြီးတော့လည်းပဲမျက်မြင်တူကနေပြီးတော့ပြောဆိုထားတယ်ဆိုပြီးသိရပါတယ်ခင်ဗျဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့နိုင်ငံတကာသတင်းအကြောင်းအရာတွေ